ကိုယ်စုံစုံရင်းနဲ့ရှင်မြို့လူရဲ့လောကမိကဘာဝဝဲခင်တယောက်တဲ့ခင်တွင်အတွေ့ရချင်းမဲ့ချင်းပဲတလျာထောင်စင်မကွေတော့မှမောင်ကြီးမြတာလုံးကြီးမဝရဲရုံမကွေပြုတ်ပြုတ်ရဲ့မောင်ခေါ်ရလိုက်ခဲတော့ကွေယူယူတာတာနဲ့မောင်တို့တော်တလေးပြုံးမွေးလို့နေမဲ့